မင်္ဂလာပါခင်ဗျာဒီနေ့ဒသမရန်သင်ယူဟောင်းယူပါဗီတာ chapter 7ကသင်ခန်းစာအမှတ်6 lesson 6ကိုသင်ကြားတော်မှာဖြစ်ပါတယ်အခုဒီ lesson 6အနေနဲ့ပထမဦးဆုံး charge distribution on a conductor ယခုပစ္စည်းတစ်ခုတွင်လျှပ်စစ်ဖြန့်ဝေခြင်းသူ့ကြောင်းသွားပါမယ်အဲ့ဒါပြီးရင်တော့နောက်တစ်ခုက charge and electric field inside the charge conducting object လျှပ်စစ်ဆောင်သောရောက်တစ်ခုအတွင်း၌ရှိသောလျှပ်စစ်နဲ့လျှပ်စစ်စက်ကွင်းအကြောင်းကိုဟောမှာဖြစ်ပါတယ်ပြီးရင်တော့ lightning conductor ဆိုတဲ့မူကြိုးလွှဲအကြောင်းကိုသင်မှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ uniform and non-uniform electric field သူတို့ကိုသွားမှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့ charge distribution on a conductor လျှပ်ကူးပစ္စည်းတစ်ခုထဲမှာလျှပ်စစ်ဖြန့်ဝေပုံပြန့်နှံ့ပုံအကြောင်းကိုသွားပါမယ်အဲ့ဒီမှာလျှပ်ကူးပစ္စည်းစလုံးလေးတစ်ခုကိုအရင်ဆုံးစဉ်းစားကြည့်ပါမယ်ဒီဟာစလုံးပုံစံရှိတဲ့လျှပ်ကူးပစ္စည်းလေး conductor လေးဖြစ်ပါတယ်အကယ်၍သူထဲကို negative charge တွေအခုလိုထည့်လိုက်မယ်ဆိုရင်အဲ့တော့ဒီ charge တွေကအခုဒီပုံမှာဒီ conductor sphere ရဲ့အတွင်းထဲမှာရှိနေပါတယ်သို့သော conductor ဆိုတာကလျှပ်စစ်တွေတနေရာကနေတနေရာရွှေ့ရှားနိုင်တဲ့ပစ္စည်းကိုလျှပ်ကူးပစ္စည်းလို့ခေါ်တာပါအခုလိုနှုတ်လျှပ်စစ်များဟာဒီ charge conductor ရဲ့အတွင်းထဲမှာစုနေမယ်ဆိုရင်ဒီတိုင်းမနေနိုင်ပါဘူး။ဘာဖြစ်လို့လဲဆိုရင် electric force ရဲ့သဘာဝကမျိုးတူရင်တွန်းတဲ့ like charges repel လို့ရှိပါတယ်။အခုဒီထဲမှာအနှုတ်လျှပ်စစ်တွေကမျိုးတူသောလျှပ်စစ်များဖြစ်ကြပါတယ်။ဒါကြောင့်မို့လို့ electric force ရဲ့သဘာဝအတိုင်းသူတို့ကတစ်ခုနဲ့တစ်ခုတွန်းကန်ကြပါလိမ့်မယ်။အဲ့လိုတွန်းကန်တဲ့အခါမှာဒီလျှပ်စစ်တွေရွှေ့နိုင်ပါသလားဆိုဒီ charge conductor အတွင်းထဲမှာရွှေ့ရှားသွားနိုင်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူက conductor လျှပ်ကူးပစ္စည်းဖြစ်နေလို့ပါ။အဲ့လိုရွှေ့ရှားသွားတဲ့အခါမှာဒီလျှပ်စစ်တွေဘယ်ထိအောင်ရွှေ့မလဲဆိုရင်အခုဒီပုံမှာပုံနံပါတ် B မှာပြတဲ့အတိုင်းဒီအနှုတ်လျှပ်စစ်ကလေးတွေကအတွင်းထဲမှာမရှိတော့ဘဲနဲ့ conductor ရဲ့မျက်နှာပြင်ပေါ်မှာသူကနောက်ပိတ်ဆုံးမှာ static equilibrium ရောက်တဲ့အထိရွှေ့သွားပါလိမ့်မယ်။မျက်နှာပြင်ပေါ်ရောက်သွားတဲ့အခါမှာသူကလုံးဝငြိမ်သွားပါလိမ့်မယ် static equilibrium ရောက်သွားပါလိမ့်မယ်။အဲ့ဒီကနေပြီးတော့မျက်နှာပြင်အပြင်ဘက်ကိုသူကဆက်မသွားနိုင်ပါဘူး။ဘာဖြစ်လို့လဲဆိုမျက်နှာပြင်အပြင်ဘက်က conductor မဟုတ်တဲ့ insulator လေဖြစ်လို့ပါ။အဲ့တော့ဒါကြောင့်မို့လို့ conductor တွေထဲကိုလျှပ်စစ်တွေထည့်လိုက်လို့ရှိရင်အပေါင်းပဲဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ်ထည့်လိုက်မယ်ဆိုရင်အဲ့ဒီ conductor အတွင်းထဲမှာလျှပ်စစ်တွေကမနေနိုင်ပါဘူး။သူတို့ဒီ conductor ရဲ့မျက်နှာပြင်အထိပြန့်နှံ့သွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့သင်ရိုးစာအုပ်က one charge is given to a conductor of any shape. It is spread out over the outer surface of the object. ပုံစံမြည်သည့်ပုံစံရှိသောလျှပ်ကူးပစ္စည်းတွေဖြစ်နေပါစေသူတို့ထဲကို one charge is given လျှပ်စစ်တွေပေးသွင်းလိုက်တဲ့အချိန်မှာ it is spread out ထိုလျှပ်စစ် charge တွေဟာ spread out ပြန်ကားသွားမှာဖြစ်ပါတယ်ပြန်ကျဲသွားပါလိမ့်မယ်ဘယ်ကိုပြန်ကျဲသွားမှာလဲဆိုရင် over the outer surface of the object အရာဝတ္ထုရဲ့အပြင်ဘက်မျက်နှာပြင်ပေါ်မှာလျှပ်စစ်များပြန်ကျဲပြီးရှိမှာဖြစ်ပါတယ်အခုဒီမှာသူနဲ့ပတ်သက်တဲ့ပထမပုံလေးကိုကြည့်ပါမယ်ဒါလေးက optic လို့ခေါ်တဲ့ဘဲဥပုံလေးပါသူထဲမှာလျှပ်စစ်တွေမရှိပါဘူးအပေါင်းလျှပ်စစ်များသည်ဒီလျှပ်ကူးပစ္စည်းရဲ့မျက်နှာပြင်အပေါ်မှာပြန်ကျဲလျက်ရှိတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်နောက်တစ်ပုံကိုကြည့်ပါမယ်ဒါလေးဟာ tear drops ဆိုဒီမို rain drops လို့ခေါ်တဲ့ရေစက်ပုံလေးပါရေစက်ကလေးကိုကန့်လန့်ဆွဲထားတဲ့ပုံပါဒီမှာလည်းပဲလျှပ်စစ်များသည်အတွင်းထဲမှာ inside the conductor မရှိဘဲနဲ့သူတို့သည် spread out over the outer surface အပြင်မဲ့မျက်နှာပြင်ပေါ်မှာပြန့်ကျဲနေတာကိုတွေ့ရပါမယ်အဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုလို့ရှိရင်လျှပ်စစ်တွေဟာအပြင်မဲ့မျက်နှာပြင်ပေါ်မှာရှိတော်လဲပဲအစိတ်ကျဲမညီပါဘူးဘာဖြစ်လို့လဲဆိုရင်ဒါက static equilibrium လို့ခေါ်တဲ့မျှခြေရောက်သွားလို့ဆိုလို့ရှိရင်လျှပ်စစ်တွေငြိမ်းနေဖို့ဆိုလို့ရှိရင်လျှပ်စစ်တွေပြန့်ကျဲမှုကဒီ object တွေရဲ့မျက်နှာပြင် surface ရဲ့ curvature ပေါ်မှာမူတည်လို့ပါ curvature က uniform မဖြစ်ရင်ဒီမှာရှိတဲ့လျှပ်စစ်များကလည်း uniformly spread out မဖြစ်နိုင်ပါဘူးပုံမှာကြည့်လို့ရှိရင်ဘယ်နေရာမှာသူကစိတ်ပြီးဘယ်နေရာကကျဲနေလဲဆိုရင် curvature များတဲ့အကွေးများတဲ့နေရာတွေမှာစိတ်ပြီးတော့ curvature နည်းတဲ့ပြန့်တဲ့နေရာမှာခက်ကျဲကျဲရှိတာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်အကယ်၍သာဒီ conductor ကြီးရဲ့ shape ပုံစံဟာ curvature ညီတဲ့ပုံစံဖြစ်ခဲ့မယ်ဆိုရင်ဘ
ဘယ်ပုံဖြစ်မလဲဆိုတာစဉ်းစားကြည့်ပါမယ်သူက sphere လို့ခေါ်တဲ့စက်လုံးပုံမှာစက်လုံးတွေဟာအားလုံးတွေ့နေတဲ့ဘောလုံးကန်တဲ့ဘောလုံးလိုပါပဲသူတို့ကမျက်နှာပြင်ဒီ curvature ညီညွတ်ညွတ် uniform ဖြစ်ပါတယ်အဲ့ဒီချိန်မှာဒီလျှက်စစ်များကသူတို့ရဲ့ static equilibrium ကိုရောက်သွားတဲ့အချိန်မှာသူတို့ဒီအားလုံးဟာ uniformly spread out ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ for a sphere conductor စက်လုံးပုံတစ်ခုပစ္စည်းတစ်ခုအတွက်ဆိုရင်တော့ charge is uniformly spread out over the outer surface of the sphere ခုဒါစက်လုံးပုံ sphere conductor လေးတစ်ခုရဲ့ပုံမှာဒီပုံမှာကြည့်မယ်ဆိုရင်သူပထမတစ်ချက်ဖြစ်တဲ့သူတို့ဟာလျှက်စစ်များဟာ it is spread out over the outer surface မျက်နှာပြင်အပေါ်မှာပဲပြန်ကျဲနေပါတယ်အဲ့ဒါပြီးလို့ရှိရင်ဒုတိယအချက်ကသူ့ရဲ့ဒီ sphere ရဲ့ curvature ကိုကြည့်ရင် sphere ရဲ့ curvature ဟာအခုံးပိုတဲ့နေရာအခုံးနည်းနေတဲ့နေရာရဲ့လို့မရှိပါဘူးသူကညီတူညာတူခုံးပါတယ် uniform သူက curvature ရှိပါတယ်ဒါကြောင့်မို့လို့ပြန့်နှံ့မှုကလည်း uniformly spread out ညီတူညာတူအစိတ်ကျဲညီညာနဲ့ပြန့်နှံ့နေတာတွေ့ရပါမယ်ဒါကြောင့်မို့လို့ for a sphere conductor charge is uniformly spread out over the outer surface ဒီချက်ကိုသိရမှာဖြစ်ပါတယ်အခုဒီမှာ charge distribution on a conductor အကြောင်းကိုပြောမယ်ဆိုရင်အဓိကအချက်နှစ်ချက်ရှိပါတယ်နံပါတ်1က conductor တွေထဲမှာမြည်သည့်ပုံစံပဲရှိနေပြီဒီကမူသူတို့ထဲကိုလျှက်စစ်တွေကိုထည့်လိုက်မယ်ပေးသွင်းလိုက်မယ် one charge is given ပေးလိုက်မယ်ဆိုရင်၎င်းလျှက်စစ်များသည် conductor အတွင်းထဲမှာမနေနိုင်ဘဲနဲ့သူတို့သည် spread out over the outer surface of the object ရာဝတ္ထုရဲ့မျက်နှာပြင်အပေါ်မှာပဲပြန်ကျဲသွားမှာဖြစ်ပါတယ်နံပါတ်2ချက်ကအဲ့လိုပြန်ကျဲမှုသည်ရာဝတ္ထု object ရဲ့မျက်နှာပြင် curvature ပေါ်မှာမူတည်ပါတယ်မျက်နှာပြင် curvature များရင်လျှက်စစ်များရှိပြီးတော့ခက်စိတ်ရှိပါလိမ့်မယ်မျက်နှာပြင် curvature ကနည်းရင်တော့ပြန့်နေရင်တော့လျှက်စစ်ကခက်ကြဲရဲရှိမှာဖြစ်ပါတယ်အကယ်၍ဒုတိယပုံလို့ curvature uniform ဖြစ်ရင်တော့ uniformly spread out ပါအဲ့တော့အချက်နှစ်ချက်ပါနံပါတ်1သည်မျက်နှာပြင်ပေါ်မှာပဲလျှက်စစ်များပြန့်နှံ့သွားမယ်နံပါတ်2သည်ထိုပြန့်နှံ့မှုသည်မျက်နှာပြင် curvature ပေါ်တွင်မူတည်သည်မျက်နှာပြင် curvature uniform ဖြစ်ပါက uniformly spread out ဖြစ်ပါမည်သူအတွက်ကတော့ဒီ test မှာနမူနာပြတာတွေက sphere conductor ပဲဖြစ်ပါတယ်နောက်တစ်ခုဆက်ပြီးစဉ်းစားကြည့်ပါဦးနောက်တစ်ခုက for a pointed rod အချောင်းလေးတစ်ချောင်းမှာသူက pointed အဖြားကချွန်ထားတဲ့အချောင်းလေးတစ်ချောင်းပေါ့အဲ့ဒီအချောင်းလေးတစ်ချောင်းအတွက်ဆိုရင်တော့ charges are highly concentrated at the pointed portion လျှက်စစ်များသည်ဘယ်မှာများရှိမလဲဆိုရင်ချွန်းနေတဲ့အပိုင်း pointed portion မှာ highly concentrated အများကြီးစုနေကြမှာဖြစ်ပါတယ်အောက်ကဒီပုံလေးကိုကြည့်ပါမယ်ဒီပုံလေးမှာကြည့်မယ်ဆိုရင်ဒီပုံလေးမှာလျှက်စစ်များသည်သူဟာ pointed portion ချွန်းနေတဲ့အပိုင်းချွန်းတာဘာဖြစ်လို့ချွန်းတာလဲဆိုရင် curvature များလုံးအားကြီးလို့ချွန်းသွားတာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီ curvature အများများတဲ့နေရာမှာလျှက်စစ်တွေကလည်းအများကြီးစုနေလို့ pointed portion မှာ highly concentrated အများကြီးစုပါလိမ့်မယ်ပြန့်တဲ့နေရာတွေမှာတော့နည်းနည်းကျဲမှာဖြစ်ပါတယ်အဲ့လိုအများကြီးစုနေရင်ဘာဖြစ်လာမလဲစဉ်းစားကြည့်ပါမယ်ဒီ pointed portion လေးမှာလျှက်စစ်တွေပုံမှန်ရှိတဲ့အတိုင်းအများကြီးရှိနေမယ်ဆိုရင်ဒီမျက်နှာပြင်ပေါ်မှာရှိနေတဲ့လျှက်စစ်တွေကသူက static equilibrium မှာလောလောဆယ်ရှိနေတော့တယ်သူတို့ကိုစဉ်းစားကြည့်ရင်သူတို့ဒီအဲ့ဒီနာမှာလျှက်စစ်တွေများတဲ့အတွက် Q amount of charge Q များနေမှာဖြစ်ပါတယ်နောက်တစ်ခါသူတို့က highly concentrated သူတို့ကပြတ်သိမ့်နေပါတယ်လျှက်စစ်တစ်ခုနဲ့ကြားမှာရှိတဲ့အကွာအဝေးကလည်းအလွန်ကိုနည်းနေပါတယ်အဲ့လိုနည်းရင်ဒီရှိနေတဲ့အစွန်းချိုးနေတဲ့အစွန်းလေးမှာစုနေတဲ့လျှက်စစ်များအချင်းချင်းဖြစ်ပေါ်နေတဲ့တွန်းကန်အား electric force repulsive force ကိုစဉ်းစားရင်နံပါတ်1ကျူများတဲ့အတွက်ကြောင့် F ကများပါတယ်နံပါတ်2တစ်ခုနဲ့တစ်ခုကြားအကွာအဝေး R ကငဲနေတဲ့အတွက်ကြောင့်သူက F ကလည်းများဦးမှာဖြစ်ပါတယ်ဒါဟာ Coulomb laws မှာပြောခဲ့တဲ့အတိုင်းမှာ electric force between two charges is directly proportional to the product of the charges electric force လျှက်စစ်နှစ်ခုကြားမှာဖြစ်ပေါ်နေတဲ့ electric force သည်ထိုလျှက်စစ်များရဲ့မြောက်လက်နဲ့တိုက်ရိုက်ချိုးတူတယ်လို့ပြောပါတယ်လျှက်စစ်တွေပမာဏများလေမြောက်လို့ရတဲ့မြောက်လက်ဖြစ်တဲ့ပမာဏကလည်းများလာပါလိမ့်မယ်အဲ့ဒါများရင် Coulomb law ဆရာသူတို့ချင်းချင်းတွန်းကန်နေတဲ့ force ကများပါလိမ့်မယ်နောက်တစ်ခါ highly concentrated လို့ပြောတဲ့အတွက်ကြောင့်လျှက်စစ်တစ်ခုနဲ့ကြားမှာရှိတဲ့ distance ကလည်းနည်းပါလိမ့်မယ်အဲ့ဒီချိန်မှာ electric force ကလည်းထို distance ရဲ့ပြတ်ထက်ကိန်းနဲ့ပြောင်းပြန်ချိုးတူတဲ့ကြောင့်
electric force ဒီအစွန်းပိုင်းမှာရှိတဲ့လျှက်စစ်ကလေးတွေအချင်းချင်းတွန်းကန်နေတဲ့ electric force အလွန်များလာပါလိမ့်မယ်အဲ့လိုအလွန်များတဲ့အခါမှာဒီ force ကများလွန်းအားကြီးတဲ့အတွက်ကြောင့်သာမန်အဖြစ်လျှက်စစ်တွေကလေထဲကို insulator ဖြစ်လို့လွတ်ထွက်မသွားနိုင်တော့လည်းပဲဒီ force ကအရင်များလာတဲ့အချိန်မှာတချို့သောလျှက်စစ်များသည်လေထုထဲကိုလွတ်ထွက်သွားနိုင်ပါတယ်ဒါကြောင့်မလို့ so that some of the charges leak off into the air တို့အတွက်ကြောင့်အချို့သောလျှက်စစ်များ some of the charges leak off into the air လေထုထဲကိုယိုစိမ့်ထွက်သွားမယ်လို့ပြောတာဖြစ်ပါတယ်အခုလျှက်စစ်တချို့ကဒီပုံမှာပြတဲ့အတိုင်းသူတို့ရဲ့အချင်းချင်းတွန်းကန်နေတဲ့ repulsive force ကများလာတဲ့အတွက်ကြောင့်လျှက်စစ်များဒီခုပုံမှာမြင်ရတဲ့အတိုင်းသူကလေထုထဲကိုလွတ်ထွက်သွားနိုင်ပါတယ်အဲ့တော့ဒီလိုလွတ်ထွက်သွားနိုင်တဲ့အချက်ကလေးကဘယ်မှာသုံးလဲဆိုလို့ရှိရင်ဒီ pointed rod တွေရဲ့အစွန်းကနေလျှက်စစ်တွေလေထဲကိုထွက်နိုင်တဲ့အချက်ကြောင့် this make a pointed rod very useful as a lightning conductor သူတို့ကိုဒီအချက်ကလေးကိုဘယ်မှာသုံးလဲဆိုရင် lightning conductor လို့ခေါ်တဲ့မိုးကြိုးလွယ်ပြုလုပ်ရမှာသုံးမှာဖြစ်ပါတယ်ဒါကြောင့်မိုးကြိုးလွယ်တွေမှာဘာနဲ့လုပ်သလဲဆိုရင် conductor တွေပါသို့သောရိုးရိုး conductor မဟုတ်ပါဘူးသူတို့ဒီ pointed rod တွေဖြစ်ပါတယ်အဲ့တော့ pointed rod တွေရဲ့ဂုံးသတ္တိကချွန်းနေတဲ့အပိုင်းကလျှက်စစ်တွေကိုလေထဲကိုလွတ်ထွက်နိုင်ပါတယ်အဲ့ဒီအချက်ကိုသုံးပြီးတော့မိုးကြိုးလွယ်များကိုတိဆောက်ထားကြတာဖြစ်ပါတယ်ဒါဟာ conductor တွေထဲမှာရှိတဲ့လျှက်စစ်ပြန့်နှံ့ပုံနဲ့ပတ်သက်လို့ပြောတဲ့အချက်ပါအဓိကအချက်၃ချက်ရှိပါတယ်နံပါတ်၁ကလျှက်စစ်များသည်မျက်နှာပြင်ပုံမှာပဲပြန့်နှံ့မယ်နံပါတ်2သည်ပြန့်နှံ့မှုသည် curvature ပုံမှာမူတည်တယ် curvature uniform ဖြစ်တဲ့ sphere ကြရင် uniformly spread out ဖြစ်တယ်နံပါတ်3က curvature များလုံးချွန်းနေတဲ့အပိုင်းတွေ pointed rod ရဲ့ pointed portion မှာလျှက်စစ်တွေအများကြီးစုတဲ့အတွက်ကြောင့်လေထဲကိုလွတ်ထွက်နိုင်တယ်ဒီချက်ကလေးကိုဘာတိဆောက်ရမှာသုံးတယ်ဆိုရင်မိုးကြိုးလွယ်များပြုလုပ်ရမှာသုံးထားတယ်ဆိုတဲ့သုံးချက်ပဲဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နောက်တစ်ခုက charge and electric field inside a conducting object လျှက်ကူးပစ္စည်းတစ်ခုရဲ့အတွင်းထဲမှာလျှက်စစ်နဲ့အတွင်းထဲမှာရှိတဲ့လျှက်စစ်နဲ့လျှက်စစ်စက်ကွင်းအကြောင်းကိုပြောပါမှာဖြစ်ပါတယ်အဲ့တော့လျှက်ကူးပစ္စည်းတစ်ခုပုံစံဘယ်လိုပဲရှိစဉ်းစားကြည့်ပါမယ်ဒါစောစောကနမူနာကိုပဲပြန်ကြည့်ပါအပေါ်ကပုံနံပါတ် A ပါသူထဲကိုလျှက်စစ်တွေထည့်လိုက်တဲ့အခါမှာဒီလျှက်စစ်များသည် electron was repel each other equally ဒီမှာအနှုတ်လျှက်စစ်တွေက electron တွေလို့ပြောပြီးသားပါသူတို့ကတစ်ခုနဲ့တစ်ခုတွန်းကန်ပါလိမ့်မယ်အဲ့လိုတွန်းကန်တဲ့အခါမှာ at equilibrium under electrostatic condition any excess charge resides on the surface of the conductor equilibrium ရောက်သွားတဲ့အခါမှာဒီပြောရင် electrostatic condition အတွက် equilibrium ကိုပြောတာပါအဲ့ဒီအချိန်မှာလျှက်စစ်တွေမရွေ့တော့ပါဘူး static ငြိမ်းနေပါလိမ့်မယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်အဲ့ဒီမှာပိုးနေတဲ့လျှက်စစ်တွေ excess charge ဆိုတာကဒီထဲမှာ net charge တဲ့ပိုးနေတဲ့ electron တွေပါသူတို့ဟာဘယ်ပေါ်ကိုရောက်သွားလဲဆိုရင် surface of the conductor ကိုရောက်သွားမှာဖြစ်ပါတယ် at equilibrium under electrostatic condition the electric field is zero at any point within the conducting material ဒီစက်လုံးရဲ့အတွင်းထဲမှာမြည်သည့်နေရာမှာမဆို equilibrium မှာရှိနေတဲ့အတွက်ကြောင့် electric field က0လို့ပြောတာဖြစ်ပါတယ်ဒါကြောင့် the conductor shield any charge within it from electric fields created outside the conductor conductor ရဲ့ shield အပေါ်ယံမြင်တဲ့ပြင်အခွန်ဟာနော်အဲ့ဒီမှာဆိုလို့ရှိရင်ဒီမှာဘာတွေနဲ့ shield လောက်ထားမလဲဆိုရင် charge တွေနဲ့လောက်ထားမှာဖြစ်ပါတယ်အဲ့တော့ outside the conductor ပြင်မဲ့မှာရှိတဲ့ electric field ကိုကာပေးထားတယ်လို့အတွင်းထဲမှာဘာဖြစ်လို့လဲ electric field 0ဖြစ်သွားလို့ပါဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါလေးကိုတော့ test ကလွယ်လွယ်ကူကူပဲပြောမှာဖြစ်ပါတယ်ကလေးတို့ရဲ့သင်ရိုးမှာပါတဲ့စာအုပ်မှာဒါ conductor တစ်ခုရဲ့နမူနာပုံလေးပါအဲ့တော့ဒီ conductor တစ်ခုတည်းကိုလျှက်စစ်တွေတကယ်လို့ထည့်လိုက်မယ်ဆိုရင်နံပါတ်1ချက်အရထိုလျှက်စစ်များသည် spread out over the outer surface အတွင်းထဲမှာမရှိရပါဘူးဒီ conductor ရဲ့မျက်နှာပြင်ပေါ်ကိုပြန်ကျဲသွားပါလိမ့်မယ်ထိုကဲ့သို့ပြန်ကျဲတဲ့အခါမှာဘယ်လိုပြန်ကျဲသလဲ curvature များတဲ့အကွေးများတဲ့နေရာတွေမှာခက်စိတ်စိတ်ရှိ၍အကွေးနေသောနေရာများတွင်ခက်ကျဲကျဲရှိမှာဖြစ်ပါတယ်ဟုတ်ပြီအခုဒီမှာကြည့်ရင်လျှက်စစ်များသည်ကွေးနေတဲ့မျက်နှာပြင်ဒီမှာခက်စိတ်စိတ်ရှိပြီးတော့ပြန့်တဲ့နေရာမှာခက်ကျဲကျဲရှိပါတယ်အဲ့ဒီအချိန်မှာ electric field ကိုဖော်ပြဖို့အတွက်ဘာနဲ့ဖော်ပြသလဲဆိုရင် an electric field can be represented by electric lines of force လို့သင်ခဲ့ပါတယ်ဒါကြောင့် electric field ကိုဖော်ပြနိုင်ဖို့အတွက်
ပုံမှာကြည့်ရင် electric line of force ဆွဲပါတယ်အဲ့ဒီ electric line of force ကိုကြည့်ပါ conductor ရဲ့အတွင်းထဲမှာမရှိပါဘူးအပြင်ဘက်မှာဒီ electric line of force ကိုဒီပုံမှာတော့ဘယ်လိုဆွဲထားသလဲဆိုရင် electric line of force ကလျှပ်စစ်တစ်ခုရဲ့ဘေးကဒီကြောင်းဆွဲမှာဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင်သူကအဲ့ဒီ line of force များသည်လျှပ်စစ်ရှိရာနေရာမှာရှိတဲ့မျက်နှာပြင်ကိုတောင်းမှန်ကြအောင်ဆွဲမှာဖြစ်ပါတယ်အဲ့ဒီချိန်မှာတစ်ခုသတိထားရမှာက line of force တွေအရှိကြီးဆွဲလိုက်တဲ့အခါမှာတစ်ခုနဲ့တစ်ခုနဲ့ဖြတ်သွားတတ်ပါတယ်ရှေ့မှာသင်ကြားခဲ့ပါတယ် electric line of force ကတစ်ခုကိုတစ်ခုဘယ်တော့မှမဖြတ်ဘူးဆိုတဲ့အတွက်ကြောင့်သူ့ကိုမဖြတ်အောင်ခတ်တူလိုပဲဆွဲသင့်ပါအဲ့တော့ဒီမှာကြည့်မယ်ဆိုရင်လျှပ်စစ်တွေဟာ conductor ရဲ့အတွင်းထဲမှာလည်း no ပါ charge က no charge မရှိပါဘူးဘယ်ရောက်သွားတာလဲ over spread out over the outer surface ပါအတွင်းထဲမှာ electric field ဆွဲထားတဲ့ပုံမရှိပါဘူးအတွင်းထဲမှာလည်း electric field က0ဖြစ်ပါတယ်ဒါကြောင့်မို့လို့ conducting object တစ်ခုရဲ့အတွင်းထဲမှာ inside မှာ charge ကလည်း3ဖြစ်ပြီးတော့ electric field ကလည်း0ဖြစ်မှာဖြစ်ပါတယ် there is no charge inside it conducting object အတွင်းထဲမှာလျှပ်စစ်မရှိပါဘူးပြီးလို့ရှိရင် the electric field is 0 everywhere inside it conducting object ဒီ conductor လျှပ်စစ်ဆောင်တဲ့ conductor ရဲ့အတွင်းထဲမှာ inside အတွင်းထဲမှာ field ကလည်း0ပါပဲဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ဒီလို0ဖြစ်ရတာလဲဘာဖြစ်လို့ဒီလို0ဖြစ်သွားတာလဲဆိုရင်သူကမျက်နှာပြင်ပေါ်မှာရှိတဲ့လျှပ်စစ်တစ်ခုစီကဖြစ်ပေါ်နေတဲ့လျှပ်စစ်စက်ကွင်းများသည်အတွင်းထဲမှာတစ်ခုနဲ့တစ်ခုနဲ့ကြေပြတ်သွားလို့ပါသူတို့ကိုပြောမယ်ဆိုရင်သူတို့ရဲ့ပမာဏကအကုန်လုံးပေါင်းလိုက်တဲ့အခါမှာ0ဖြစ်ပါမယ် direction ကလည်းမရှိတော့ပါဘူးဒါကြောင့်မလို့အတွင်းထဲမှာသူက0 electric field 0ဖြစ်တာပါအဲ့တော့ electric field 0ဖြစ်ရခြင်းသည်အခုပြောသလိုပါပဲမျက်နှာပြင်ပေါ်တွင်ရှိသောလျှပ်စစ်များတစ်ခုစီမှဖြစ်ပေါ်နေသောလျှပ်စစ်စက်ကွင်းများသည် conductor ရဲ့အတွင်းထဲမှာအားလုံးကြေပြတ်သွားပါလိမ့်မယ်ဒါကြောင့်မို့လို့ဒီ charge conducting object ရဲ့အတွင်းထဲမှာ inside မှာ electric field 0ဖြစ်တယ်လို့ပြောတာပါဒါကြောင့်မို့လို့ the electric field is 0 everywhere inside a conducting object the electric fields yes is စက်ကွင်းများဖြစ်ပါတယ် due to the individual charges on the surface of the charge conductor ဒီ conductor ကြီးရဲ့မျက်နှာပြင်ပေါ်မှာရှိနေတဲ့လျှပ်စစ်တစ်ခုစီတစ်ခုစီကဖြစ်ပေါ်တဲ့လျှပ်စစ်စက်ကွင်းများသူတို့ဟာ all cancel out inside the conductor အတွင်းထဲမှာတစ်ခုနဲ့တစ်ခုနဲ့ကြေပြတ်သွားတဲ့အတွက်ကြောင့်သူ့မှာ electric field ကပမာဏအားဖြင့် resultant သည်0ဖြစ်သွားပါလိမ့်မယ်ဒါကြောင့်မို့လို့အတွင်းထဲမှာ field E is equal to က0ဖြစ်ပါလိမ့်အဲ့ဒါပြီးရင်နောက်တစ်ခုဆက်လက်ပြီးသင်ကြားသွားမှာက lightning conductor ဆိုတဲ့မိုးကြိုးလွှဲတွေအကြောင်းပဲဖြစ်ပါတယ်ဟုတ်ပြီမိုးကြိုးလွှဲဆိုတာအားလုံးလည်းသိကြမှာကြားဘူးကြမှာဖြစ်ပါတယ်မိုးကြိုးလွှဲဆိုတာဘာလဲဒါကိုရင်စဉ်းစားမှာဖြစ်ပါတယ်မိုးကြိုးလွှဲဆိုတာအားလုံးသိတဲ့အတိုင်းပါပဲဒီအဆောက်အအုံတွေကိုမိုးကြိုးပစ်ခြင်းကအကာအကွယ်ပေးတဲ့ပစ္စည်းကိရိယာတွေကိုမိုးကြိုးလွှဲလို့ခေါ်တာဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကလည်းပဲ an appliance used to prevent the buildings from lightning discharge appliance ပစ္စည်းကိရိယာတစ်ခုဖြစ်ပါတယ် used to prevent အကာအကွယ်ပေးဖို့သုံးတဲ့ပစ္စည်းဖြစ်ပါတယ်ဘာတွေကိုကာကွယ်ပေးမှအောင် the building အဆောက်အအုံတွေကိုဘယ်ကနေကာကွယ်ပေးမှအောင် from lightning discharge မိုးကြိုးပစ်ခြင်းကအကာအကွယ်ပေးတဲ့ပစ္စည်းဖြစ်ပါတယ်ဒါလေးဟာမိုးကြိုးလွှဲလေးရဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီမိုးကြိုးလွှဲတွေကိုဘာနဲ့လုပ်သလဲရှေ့မှာပြောခဲ့ပါတယ်သူက conductor နဲ့လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ conductor တွေအများကြီးရှိပါတယ်တန်ကလည်း conductor ပါပဲအဲ့ကြေးနီကလည်း conductor ပါပဲအလူမီနီယံလို့ခေါ်တဲ့ဓာန်ကလည်း conductor ပါပဲရွှေတွေငွေတွေကလည်း conductor တွေဖြစ်ပါတယ်သို့တော့ဒီ lightning conductor အဖြစ်အသုံးပြုတဲ့ conductor ကတော့ဘာကိုသုံးလို့ရှိသလဲဆိုရင် copper လို့ခေါ်တဲ့ကြေးနီကိုသုံးလို့ရှိပါတယ် copper rod is used as lightning conductor ကြေးနီချောင်းကိုမိုးကြိုးလွှဲဖြစ်သုံးလို့ရှိပါတယ်ဘာဖြစ်လို့ဒီ conductor အများကြီးတွေကနေကြေးနီကိုသုံးရတယ်လဲဆိုရင် because of its higher electrical conductivity and weather resistant ဘာဖြစ်လို့သုံးလဲဆိုရင်ဒီကြေးနီမှာ electrical conductivity လို့ခေါ်တဲ့လျှပ်ကူးကိန်းမြင့်မားတာကောင်းတာရာသီဥတုဒဏ်ကိုခံနိုင်ရရှိတာ weather resistant များတာကြောင့်သုံးတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာအဲ့တော့အကယ်၍တန်ချောင်းကြီးကိုသုံးမယ်ဆိုရင်သူဟာတန်ဟာလေထုထဲမှာရှိတဲ့အောက်ဆီဂျင်နဲ့ပေါင်းပြီးတော့တန်ကြီးတက်ပါတယ်အဲ့ဒီချိန်မှာရာသီဥတုဒဏ်ကို
ကြာခံနေမရှိလို့ထိုအတန်ညောင်းကြီးကတန်ကြီးတက်ပြီးပြတ်သွားမှာဖြစ်ပါတယ်ဒါကြောင့်သူ့ကိုသုံးလို့မဖြစ်ပါဘူးအဲ့တော့အဲ့ဒီအချိန်မှာသူကကျင်းနီကတော့လေထုထဲမှာရှိတဲ့အောက်ဆီဂျင်နဲ့ပေါင်းပြီးတော့ဒီကျင်းနီကအောက်ဆိုက်ဖြစ်သွားတော့လေသူကတန်ကြီးလို့မဟုတ်ပါဘူးသူကအပေါ်မှာကျင်းနီချောင်းရဲ့အပေါ်မှာခက်မဲမဲအလွှာပါလေးပဲဖုံးလို့သွားပြီးသူကကျိုးပြတ်ခြင်းမရှိသလောက်နေပါတယ်ဒါကြောင့်မို့လို့သူ့ကိုဘာအနေနဲ့သုံးလို့ဆိုလို့ရှိရင် lightning conductor မိုးကြိုးလွှဲဖြစ်သုံးတာပါမိုးကြိုးလွှဲတွေကအဆောက်အဦတွေရဲ့အပြင်ဘက်မိုးတဲ့လေထဲမှာရှိတဲ့ပစ္စည်းတွေဖြစ်ပါတယ်ရာသီဥတုဒဏ်ကိုခံနိုင်ရရှိဖို့လိုပါတယ်အဲ့ဒါဆိုလို့ရှိရင်တခြားသော conductor များဖြစ်တဲ့ငွေတို့ရွှေတို့လည်းသုံးရင်ရတာပဲသုံးရင်တော့ရပါတယ်သူဆိုသိဈေးကြီးပါတယ် very expensive သူ့ကိုမသုံးနိုင်ပါဘူးအဲ့ဒီကြတော့သံထက်လည်းပဲရာသီဥတုဒဏ်လည်းပိုခံတယ်တရက်ကူးကိန်းလည်းပိုကောင်းတဲ့သင့်တော်ဆုံးဖြစ်တဲ့ဘာကိုသုံးလဲဆိုရင်ကျင်းနီများကိုသုံးဆွဲခြင်းဖြစ်ပါတယ်အခုဒီမှာဒီကျင်းနီတွေကိုသုံးရတဲ့အချက်ကဒီ lightning conductor မှာမဟုတ်ပါဘူးအဲ့တော့ EBC ကဓာတ်တိုင်ပုံမှာသွယ်ထားတဲ့ကျင်းနီဝါယာကြိုးတွေကလည်းအဲ့ဒီချက်ကြောင့်ပါအဲ့တော့ဝါယာကြိုးတွေကိုလျှက်စစ်ကိုတနေရာကတနေရာပို့ဆောင်ဖို့အတွက်သုံးတဲ့အခါမှာ electrical conductivity ကောင်းရမယ်ပြီးလို့ရှိရင် weather resistant လည်းကောင်းရမယ်အဲ့တော့အဲ့ဒီနှစ်ခုအတွက်ဒီဓာတ်တိုင်ပုံမှာရှိတဲ့ဝါယာကြိုးတွေကိုလည်းကျင်းနီနဲ့ပြုလုပ်တာဖြစ်ပါတယ်အခုဒါဆိုလို့ရှိရင်မိုးကြိုးလွှဲတွေတစ်ခုရဲ့အဓိပ္ပာယ်လည်းသိပါပြီမိုးကြိုးလွှဲတွေမှာဘယ်သတ္တုကိုသုံးလဲဆိုရင် copper ဆိုတဲ့ကျင်းနီကိုသုံးပါတယ်ဘာဖြစ်လို့သုံးလဲဆိုအဓိကအချက်နှစ်ချက်ကြောင့်ပါ because of its higher electrical conductivity and weather resistant ဘာလို့လဲဆိုရင်၎င်းကျင်းနီရဲ့လျှက်စစ်ကူးကိန်းပိုကောင်းတာရဲ့ရာသီဥတုဒဏ်ကိုခံနိုင်ရရှိမှုမြင့်မားတာရဲ့ကြောင့်သုံးတာဖြစ်ပါတယ်အဲ့ဒါဆိုရင်ဆက်လက်ပြီးတော့သင်ရိုးကဖော်ပြထားတဲ့ lightning conductor ရဲ့ပုံလေးအခုဖော်ပြတဲ့ပုံလေးကိုကြည့်ပါမယ်အဲ့တော့သင်ရိုးမှာပါတဲ့ lightning conductor အကြောင်းရေးသားထားတာကလည်းဒီပုံမှာဖော်ပြထားတဲ့အတိုင်းပဲရေးတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အရင်ဆုံးသင်ရိုးကပေးတဲ့ lightning conductor အကြောင်းလေးကိုယဉ်ကြည့်ပါမယ် it is fixed to an outside wall of the building it ဆိုတာ lightning conductor ကိုပြောတာပါဒီနည်းပြောရင်ကျင်းနေကြောင်းကြီးပေါ့သူက fixed တက်ဆင်ထားပါတယ်ဘယ်နေရာမှာတက်တာလဲဆိုရင် outside wall of the building အဆောက်အုံရဲ့အပြင်ဘက်နေရဲ့အခုဒီနေရာမှာတက်တာဖြစ်ပါတယ်ဒီအနီရောင်ပြောင်းသွားတာက copper rod ကြီးပါသူကအဆောက်အုံရဲ့အပြင်ဘက်ကနေတက်ဆင်ထားတာပါမူဂျိုလွဲကိုအဲ့လိုတက်ဆင်ထားပြီးတဲ့အခါမှာသူ့မှာကြည့်မယ်ဆိုလို့ရှိရင် so that it's pointed and reaches above the highest part of the building ထိုကဲ့သို့အပြင်မှာတက်ဆင်လိုက်တဲ့အခါမှာ it's pointed and ထိုကျင်းနီကြောင်းကြီး lightning conductor ကြီးရဲ့ချိုးနေတဲ့အစွန်းဟာ reaches above the highest part of the building အဆောက်အုံရဲ့အမြင့်ဆုံးအပိုင်းရဲ့အထက်ကိုရောက်အောင်တက်ထားတယ်လို့ပြောတာပါအဆောက်အုံတစ်ခုမှာအမြင့်ဆုံးအပိုင်းကတော့ခေါင်မိုးပဲဖြစ်ပါတယ်ဒါကြောင့်မလို့ above the highest part of the building ဆိုတာခေါင်မိုးရဲ့အပေါ်မှာချိုးနေတဲ့အပိုင်းကိုတက်ဆင်တယ်လို့ပြောတာပါဒီအပိုင်းဖြစ်ပါတယ်ဒီကောင်လေးကခေါင်မိုးပေါ်မှာရှိပါတယ်အဲ့ဒီအပိုင်းမှာရှိတဲ့ကျင်းနီကြောင်း copper rod က pointed portion မှာခြုံထားပါလိမ့်အဲ့တော့ခြုံထားပြီးလို့ရှိရင်ဒီအပိုင်းလေးပြီးလို့ရှိရင်နောက်တစ်ပိုင်းက the other end နောက်ဆုံးတစ်ခု is connected to a copper plate and vary in the art နောက်ဆုံးတစ်ဖက်ကိုတော့ကျင်းနီပြားတစ်ခုနဲ့ဆက်သွယ်ပြီးတော့မြေကြီးထဲမှာမြုပ်ထားလိုက်တယ်လို့ပြောတာပါအခုဒီပုံမှာကြည့်ရင်အခုပိုင်းမှာဒါကချွန်းနေတဲ့အစွန်းမဟုတ်တဲ့အခြားအစွန်း၎င်းအစွန်းကိုတော့သူကိုကျင်းနီပြားတစ်ချက်နဲ့ဆက်သွယ်ပြီးတော့မြေကြီးထဲမှာမြုပ်ထားလိုက်တာဖြစ်ပါတယ်ဒါလေးက lightning conductor ရဲ့တက်ဆင်ပုံအကြောင်းပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒါလေးကိုသိပြီးရင်အခုတော့ lightning conductor ရဲ့အဓိပ္ပာယ်သိပါပြီဘယ်ပစ္စည်းကိုသုံးတယ်လဲ copper ကိုသုံးပါတယ်ဘာဖြစ်လို့သုံးတယ်လဲ because of its higher electrical conductivity and weather resistant မှာသူ့ကိုဘယ်လိုတက်ဆင်တယ်လဲသူ့ကိုအဆောက်အုံရဲ့ပြင်ဘက်မှာတက်ပါတယ်ချုံးနေတဲ့အစွန်းလေးဟာခေါင်မိုးပေါ်မှာရှိပါတယ်နောက်ဆုံးတစ်ဖက်ကိုတော့ကျင်းနီပြားကြီးနဲ့ဆက်သွယ်ပြီးတော့မြေကြီးထဲမှာမြုပ်ထားလိုက်ပါတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီပုံလေးနဲ့ဒီစာလေးကိုအခုလိုတွဲပြီးတော့သေသေးချာချာနားလည်အောင်ကြည့်ထားမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုကတော့အမေးများတဲ့ short question တွေနဲ့မေးတာကဒီ how lightning conductor prevents lightning မိုးကြိုးလွှဲကဘယ်လိုလုပ်ပြီးမြန်မိုးကြိုးပစ်တာကိုကာကွယ်တာလဲလို့မေးတဲ့မေးခွန်းဖြစ်ပါတယ်အဲ့တော့မိုးကြိုးလွှဲဟာရှေ့မှာသိခဲ့တဲ့အတိုင်းပါပဲသူကကျင်းနီကြောင်ကြီးပဲဖြစ်ပါတယ်တစ်ဖက်ကခြုံပြီးခေါင်းမိုးတော်တင်ထားတယ်နောက်တစ်ဖက်ကိုတော့ကျင်းနီပြားနဲ့
ဆက်ပြီးတော့မြေကြီးထဲမြုပ်ထားတယ်ဒီကျင်းကြီးကြောင်ကြီးကိုအဆောက်အုံရဲ့အပြင်ဘက် outside wall မှာတက်ဆင်ထားတယ်လို့ပြောပါတယ်ဒီကျင်းကြီးကြောင်ကြီးကဘယ်လိုလုပ်ပြီးတော့များမိုးကြိုးကိုလွှဲလိုက်တာလဲဒါလေးကိုသိဖို့အတွက်ပါ how lightning conductor prevents lightning ဟုတ်ပြီအဲ့တော့မိုးကြိုးပြစ်တာကိုမိုးကြိုးမပြစ်အောင်ဒီကျင်းကြီးကြောင်ကြီးကဘယ်လိုလုပ်တယ်လဲဆိုတာကိုပြောမှဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုရင်မိုးကြိုးပြစ်တာကိုမိုးကြိုးမပြစ်အောင်ဘယ်လိုလုပ်မလဲဆိုရင်မိုးကြိုးဘယ်လိုပြစ်တယ်လဲဆိုတာကိုအရင်ဆုံးသိဖို့လိုပါတယ်အဲ့တော့မိုးကြိုးပြစ်တာလေးကိုပြောဖို့အတွက်မိုးကြိုးပြစ်တယ်ဆိုတာတွေဟာတာမန်ချိန်မှာပြစ်တာမဟုတ်ပါဘူးမိုးကြိုးပြစ်တဲ့အချိန်တွေကိုစဉ်းစားကြည့်လို့ရှိရင်နံပါတ်1ကအပေါ်မှာမိုးတိမ်တိုက်တွေရှိရပါအဲ့ဒီမိုးတိမ်တိုက်တွေကလည်းရိုးရိုးမိုးတိမ်တိုက်တွေမဟုတ်ပါဘူး thunder cloud လို့ခေါ်တဲ့လျှပ်စစ်ဆောင်တဲ့ရေမုန်တွေပါနေတဲ့မိုးကြိုးတိမ်တိုက်တွေဖြစ်ရပါမယ်ခေါင်းပေါ်မှာရှိတဲ့တိမ်တိုက်တွေပါသူဟာလျှက်စစ်ဆောင်တဲ့ရေမုံတွေဘယ်ကရောက်လာတာလဲရေမုံတွေကတော့တိမ်ငယ်ထဲမှာရှိတာပေါ့သို့သောလျှက်စစ်ဆောင်တယ်ဆိုလျှက်စစ်ဘလို့ဖြစ်လာတယ်ဆိုတာစစဉ်းစားပါမယ်အဲ့တော့နောက်မှတော့သင်ခဲ့ပါတယ် electrification by friction ပုတ်တိုက်ခြင်းကြောင့်လျှက်စစ်ဖြစ်ပေါ်စေခြင်းလို့ပြောပါတယ်အဲ့တော့အပေါ်မှာတိမ်တိုက်တွေဟာအလွှာနဲ့အထက်တွေရှိနေမှာဖြစ်ပါတယ်အဲ့တော့မိုးကြိုးပြစ်တဲ့အချိန်တွေကိုစဉ်းစားကြည့်လို့ရှိရင်များသောအားဖြင့်လေတိုက်နေတဲ့အချိန်တွေလျှက်စီးလက်နေတဲ့အချိန်တွေဖြစ်ပါတယ်ထိုအချိန်တွေမှာအပေါ်မှာရှိတဲ့တိမ်လွှာများဟာလေတိုက်မှုကြောင့်ရွေရှားပါလိမ့်မယ်တစ်ခုနဲ့တစ်ခုပုတ်တိုက်မိပါလိမ့်မယ်လျှက်စီးလက်လာတာဖြစ်ပါလိမ့်မယ်အဲ့ဒီအချိန်မှာပုတ်တိုက်မှုကြောင့်တိမ်ငိုက်ထဲမှာလျှက်စစ်ဆောင်လာပါလိမ့်မယ်ဒါကြောင့်မလို့အဲ့ဒီတိမ်ငိုက်ထဲမှာလျှက်စစ်ဆောင်တဲ့ရေမုန်တွေရှိမှာဖြစ်ပါတယ်အဲ့ဒီတိမ်တိုက်မျိုးကိုတော့မိုးကြိုးတိမ်တိုက် thunder cloud လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ one thunder cloud containing charged particles of water passes over the building it induces an opposite charge in the lightning conductor လို့ပြောပါအခုဒီမှာမိုးကြိုးပြစ်တာလေးကိုစကြည့်ပါအပေါ်မှာတိမ်ငိုက်ထဲမှာရှိတဲ့လျှက်စစ်များသည်အဲ့ဒီထဲမှာအနှုတ်လျှက်စစ်များသည်မြေကြီးကိုဆင်းလာတာဖြစ်ပါတယ်အဲ့ဒီအချိန်မှာမြေကြီးတွေကအပေါင်းလျှက်စစ်များသည်အပေါ်ကအနှုတ်များကဆွဲတဲ့အတွက်ကြောင့်အပြာလေးများသည်အပေါ်ကိုတက်လာကြမှာဖြစ်ပါတယ်အဲ့တော့အပေါ်ကဆင်းလာတဲ့အနှုတ်လျှက်စစ်တွေနဲ့အောက်ကတက်သွားတဲ့အပေါင်းလျှက်စစ်တွေပေါင်းဆက်ပြီးတော့မိုးကြိုးပစ်ခြင်း thunder lightning discharge ဖြစ်လာတာဖြစ်ပါတယ်ဒါ thunder cloud ကနေဖြစ်လာတာအကယ်၍အပေါ်မှာရှိတဲ့တိမ်နယ်ကြီးက thunder cloud မဟုတ်ဘူးလျှက်စစ်မဆောင်ဘူးဆိုရင်တော့မိုးကြိုးပစ်မှာမဟုတ်ပါဘူးတာမန်အဖြစ်ရာသီဥတုတာယာတဲ့နေ့တွေမှာကောင်းငင်ပေါ်မှာခေါင်းပေါ်မှာတိမ်တိုက်တွေရှိတော်လဲပဲသူတို့သည် thunder cloud များမဟုတ်ပါဘူးအဲ့ကြတော့မိုးကြိုးပစ်ခြင်းမရှိပါဘူးဒါမိုးကြိုးဘလို့ဖြစ်တယ်လဲဆိုတာလေးကိုပြောတာပါအဲ့တော့အပေါ်မှာ thunder cloud လျှက်စစ်ဆောင်တဲ့တိမ်တွေရှိရမယ်သူတို့သည်ဘယ်ကိုသွားမလို့ဆိုရင်ကဘာမြေကြီးပေါ်ကိုလျှက်စစ်တွေဆင်းတယ်အဲ့လိုဆင်းတာသည်မိုးကြိုးပစ်ခြင်းဖြစ်ပါသူတို့ဆင်းလာတဲ့အချိန်မှာသူတို့ကမြေပြင်ပေါ်ကနေဘာတွေကိုဆွဲယူလဲဆိုရင်မျိုးမတူတဲ့ unlike charges ဖြစ်တဲ့ opposite charge တွေကိုဆွဲမှာဖြစ်ပါတယ်အပေါ်ကအနီလေးတွေဆင်းလာတာကအနှုတ်ပါမြေကြီးတွေကနေအပေါ်တက်သွားတာကအပြာလေးတွေမျိုးမတူတဲ့အပေါင်းလျှက်စစ်ကြီးတွေဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်ဒါမိုးကြိုးဘလို့ဖြစ်တယ်လဲဆိုတာကိုပြောတာဖြစ်ပါတယ်ဟုတ်ပြီမိုးကြိုးဖြစ်တဲ့သဘာဝလေးကိုအခုလိုလေးသိပြီးရဆိုရင်တော့မိုးကြိုးလွှဲကဘလို့လွှဲတယ်လဲဆိုတာကိုကြည့်ပါမယ် since charges are concentrated at the pointed ends it leaks off gradually and neutralizes the charge of the clouds in this way lightning discharge is prevented အဲ့တော့မိုးကြိုးလွှဲတက်ထားမယ်ဆိုရင်မိုးကြိုးလွှဲရဲ့ခေါင်းမိုးဝါအစုံက pointed portion pointed end ချုံနေတဲ့အစုံကိုပြောပါတယ်အဲ့တော့အဲ့ဒီချိန်မှာအပေါ်မှာဆင်းလာတဲ့လျှက်စစ်တွေကဒီမိုးကြိုးလွှဲကျင်းဒီကြောင်ကြီးထဲမှာရှိတဲ့မျိုးမတူတဲ့လျှက်စစ်တွေကိုသူကဆွဲယူတဲ့အချိန်မှာအဲ့ဒီကျင်းဒီကြောင်ကြီးရဲ့ခေါင်းမိုးပေါ်မှာရှိတဲ့အပိုင်းအပေါ်ပိုင်းက pointed ချုံထားလိုက်လို့ပြောပါတယ်အဲ့တော့ချုံနေတဲ့ဒီ conductor တွေမှာလျှက်စစ်ရဲ့သဘောသဘာဝသည်ရှေ့မှာပြောခဲ့သလိုပါပဲ some of the charges may leak off into the air လေတူတွေကိုလွတ်ထွက်သွားနိုင်တယ်လို့ပြောထားတာဖြစ်ပါတယ်အဲ့ဒီချိန်မှာမိုးကြိုးလက်တက်ထားမယ်ဆိုရင်အပေါ်မှာချွန်းနေတဲ့အပိုင်းတွေကမျိုးမတူသောအပေါင်းလျှက်စစ်များသည်လေတူတွေကိုထွက်သွားမှာဖြစ်ပါတယ်အဲ့ဒီချိန်မှာအပေါ်ဆင်းလာတာကအနှုတ်ပါအောက်ကတက်သွားတဲ့ကောင်တွေကအပေါင်းတွေပါအဲ့ဒါဆိုရင်လမ်းခုလက်မှာပဲဒီအပေါင်းများနဲ့အနှုတ်များနဲ့ပေါင်းဆက်ပြီးတော့ neutralize ဓာတ်ပြေပေါ်ပါလိမ့်မယ်လျှက်စစ်ဓာတ်ပြေသွားပါလိမ့်မယ်အဲ့ဒါဆိုရင်ဓာတ်ပြေသွားတဲ့အချိန်မှာမိုးရိုးပစ်ခြင်းကလည်းမရှိတော့ပါဘူးဒါကြောင့်မလို့
since charges are concentrated at the pointed end, its leak off gradually and neutralize the charge of the cloud. တိမ်ထဲမှာရှိတဲ့လျှပ်စစ်တွေကိုဓာတ်ပြဲစီမှာဖြစ်ပါတယ်။အဲ့ဒါဆိုရင်ဒီတိမ်နယ်ကြီးကမိုးကြိုးမပြစ်နိုင်တော့ပါဘူး။ In this way, ဒီနည်းလမ်းအားဖြင့် lightning discharge is prevented. မိုးကြိုးပစ်ခြင်းကိုကာကွယ်တယ်လို့ပြောတာဖြစ်ပါတယ်။အခုဒီပုံလေးမှာကြည့်ပါမယ်။ဒါအဆောက်အဦလေးတစ်ခုမှာမိုးကြိုးလွှဲတက်ထားတာပဲ။ဆောက်အဦရဲ့ခေါင်မိုးပေါ်ခေါင်မိုးရဲ့အထက်မှာဒီ lightning conductor ရဲ့ချွန်းနေတဲ့အစုံလေးရှိပါအခုပုံမှာကြည့်ရင်အပေါ်ကဆင်းလာတဲ့အနှုတ်တွေပါအဲ့ဒီချိန်မှာဒီအချွန်လေးကနေအပေါ်ကိုတက်သွားတဲ့မြားတွေကိုကြည့်မယ်ဆိုအပေါင်းလျက်စစ်လေးတွေပါဒီအပေါင်းလေးတွေကမိုးကြိုးလွှဲရဲ့ချွန်းနေတဲ့အစွန်းကနေဒီလူတွေကိုလွတ်ထွက်လာတဲ့အပေါင်းလေးတွေဖြစ်ပါတယ်သူတို့ဒီအပေါ်မှာရှိတဲ့ thunder cloud ကြီးကအနှုတ်လျက်စစ်များကလှမ်းဆွဲယူတဲ့အတွက်ကြောင့်သူတို့ဒီအပေါ်တက်သွားပြီးတော့အနှုတ်များနဲ့ဓာတ်ပြဲမှာဖြစ်ပါအဲ့ဒီချိန်မှာ thunder cloud ဒီသာမန်ရိုးရိုးတိမ်တိုက်ဖြစ်သွားပြီးတော့လျှက်စစ်မဆောင်လို့ရိုးရိုးမပြတ်တော့ပါဘူးဒါကပထမနီးလန်းနဲ့ကာကွယ်တာပါနောက်ထပ်ဒုတိယနီးလန်းတစ်နည်းရှိပါသေးတယ်တကယ်လို့အပေါ်မှာရှိတဲ့ thunder cloud ကြီးကလျှက်စစ်တွေအများကြီးရှိပါဆိုပါစို့အဲ့ဒီချိန်မှာအောက်ကမိုးကြိုးလွှဲကအပေါင်းနေရလဲအပေါ်တက်ပေါင်းမှာသို့သောအပေါ်မှာရှိတာတစ်သန်းရှိမယ်လျှက်စစ်အနှုတ်လျှက်စစ်တစ်သန်းရှိအောက်ကမိုးကြိုးလွှဲကတက်ပေါင်းတာကတစ်သန်းထိတက်မပေါင်းနိုင်မင်းနဲ့9000ပဲတက်ပေါင်းမယ်ဆိုရင်သူက neutralize က9000ဖြစ်သွားတော့လေအပေါ်ကမိုးကြိုးတိမ်တိုက်မှာနောက်ထပ်လျှက်စစ်အနှုတ်9000လောက်9000လောက်ရှိနေဦးမှာပဲဖြစ်ပါ9သိန်းလောက်ရှိနေဦးမှာပဲဖြစ်ပါအဲ့ဒါဆိုရင်သူကအပေါ်ကတိမ်တိုက်ကြီးက thunder cloud ပဲဖြစ်နေဦးမှာဖြစ်ပါအဲ့ဒီချိန်မှာအဲ့ဒီလျှက်စစ်တွေတကယ်လို့အောက်ကိုဆင်းလာခဲ့ရင်လည်းပုံမှာကြည့်ပါဆင်းလာတဲ့လျှက်စစ်များသည်သူနဲ့တိမ်တိုက်ကနေအနီးဆုံးဖြစ်တဲ့အဆောက်အုံရဲ့အပေါ်ဆုံးမှာတက်ထားတဲ့ conductor ကြီးတွေကိုစီးဝင်မှာဖြစ်ပါတယ်၎င်း conductor ကြီးကရှေ့မှာပြောခဲ့ပါတယ် fixed to the outside wall of the building ကိုပြောတဲ့အတွက်ကြောင့်ထိုလျှက်စစ်များသည်အဆောက်အုံတွေကိုဝင်ရောက်ခြင်းမရှိဘဲနဲ့အဆောက်အုံအပြင်ဘက်ကနေပြီးတော့ဘယ်ကိုသွားမလဲဆိုရင်သူနဲ့ဆက်ထားတဲ့မြေကြီးထဲမှာမြုပ်ထားတဲ့ကျင်းနီပြားကြီးစီကိုပဲစီးဆင်းသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီလျှက်စစ်တို့သည်အဆောက်အုံတွေကိုမဝင်ဘဲနဲ့အိမ်ပြင်ဘက်ကနေလမ်းလွဲပေးလိုက်လို့ဒါကိုမိုးကြိုးလွဲလို့ခေါ်တာဖြစ်ပါတယ်အဲ့တော့မိုးကြိုးပစ်ခြင်းကိုကာကွယ်တာကနှစ်ခုပါပထမတစ်ခုကအပေါ်မှာရှိတဲ့တိမ်နယ်များကိုဓာတ်ပြေစေဖို့အတွက်အပေါင်းလျှက်စစ်များထုတ်ပေးမှာဖြစ်ပါတယ်နောက်တစ်နည်းကတော့အဲ့ဒီနည်းနဲ့မတိုင်လို့လျှက်စစ်တွေကဆက်ဆင်းလာမယ်ဆိုရင်လည်းပဲဆင်းလာတဲ့လျှက်စစ်တွေကိုအဆောက်အုံတွေကိုအဝင်မခံမဲနဲ့နေရန်ရဲ့အပြင်မှာတက်ဆင်ထားတဲ့ဒီမိုးကြိုးလွှဲကြီးကျင်းနီကြောင်ကြီးတစ်လျှောက်မြေကြီးတွေကိုလမ်းလွှဲပြီးပို့ပေးနေတဲ့အတွက်ကြောင့်ထိုလျှက်စစ်သည်အဆောက်အုံကိုနေအိမ်ကိုထိမှန်ခြင်းမရှိတော့ပါဘူးဒီနည်းနဲ့ကာဝယ်တာဖြစ်ပါတယ်ဒါကြောင့်မို့လို့နောက်တစ်ချက်အနေနဲ့ even if lightning occurs မိုးကြိုးဆက်ပစ်ခဲ့တယ်ဆိုရင်တော့မှ the electric discharge passes harmlessly to the earth ဒီပြစ်လိုက်တဲ့လျှက်စစ်တွေ electric discharge တွေက passes harmlessly ဆိုတာဘေးအန္တရာယ်ကင်းစွာပြောတာပါအန္တရာယ်ကင်းနဲ့ဘယ်ကိုဖြတ်သွားမလဲ through the lightning conductor ဒီကျင်းနီကြောင်ကြီး lightning conductor ကိုဖြတ်ပြီးတော့ဘယ်ကိုရောက်သွားမလဲ to the earth ကမ္ဘာမြေကြီးတွေကိုဆင်းသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ the lightning does not strike the building အဆောက်အုံကိုမိုးကြိုးထိမှန်ရင်မရှိတော့ဘူးလို့ဆိုတာဖြစ်ပါတယ်ဒါလေးဟာ lightning conductor တစ်ခုကမိုးကြိုးပစ်ခြင်းကိုဘယ်လိုကာဝယ်လဲဆိုတာကိုရှင်းပြတဲ့အချက်လေးတွေပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့ uniform and non-uniform electric field ဆိုတာကိုပြောပါ uniform ဆိုတာတက်သက်မှတ်တဲ့တညီတညာတဲ့ရှိတာကိုပြောတာပါ non-uniform ဆိုတာမညီမညာဖြစ်နေတဲ့ဟာကိုပြောတာဖြစ်ပါတယ်ဒါကြောင့် uniform electric field ဆိုတာစက်ကွင်းတစ်ခုထဲမှာရှိတဲ့သူ့ရဲ့ electric field ရဲ့ပမာဏလဲတူမယ်လာရပဲလဲတူမယ်ဘယ်နာတိုင်းတူတူပဲဖြစ်နေတယ်ဆိုရင်အဲ့ဒီလျှက်စစ်စက်ကွင်းမျိုးကို uniform electric field ကိုခေါ်မှာပါတကယ်လို့သာစက်ကွင်းတစ်ခုထဲမှာအမှတ်1နေရာနဲ့1နေရာနဲ့ရှိနေတဲ့ electric field ကိုသွားကြည့်တဲ့အခါမှာပမာဏကလည်းပြောင်းလဲနေမယ်ဒိုရီမဟုတ် direction ပြောင်းလဲနေမယ်ဆိုလို့ရှိရင်တော့အဲ့ဒီစက်ကွင်းမျိုးကို non uniform electric field ကိုခေါ်မှာပါအဲ့တော့ uniform ဖြစ်သလားမဖြစ်ဘူးလားကိုကြည့်မယ်ဆိုရင်စက်ကွင်းထဲမှာရှိတဲ့ electric field ရဲ့ပမာဏအပြင်လားရလို့ပြောတဲ့ direction ကိုပါစဉ်းစားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ electric field intensity ဟာ better ဖြစ်တယ်လို့ပြောခဲ့လို့ပါ။အကယ်၍ပမာဏတူတော့လဲလားရမတူခဲ့ဘူးဆိုရင်တော့ထိုစက်ကွင်းစီ uniform မဟုတ်ပါဘူး။ non uniform ဖြစ်ပါလိမ့်မယ်။ဒါကြောင့်မလို့ uniform electric field ကိုသင်ရိုးစာအုပ်ကအခုလိုပဲ
အဓိပ္ပာယ်သတ်မှတ်ပေးပါတယ် if in a certain region or space the electric field intensity at every point is the same in magnitude and direction the electric field in that region or space is called a uniform electric field if အကယ်၍များဟင်းလင်းမြင်ထဲမှာရှိတဲ့နေရာတစ်နေရာမှာရှိသော electric field intensity ဟာအဲ့ဒီမှာအဲ့ထဲမှာရှိနေတဲ့အမှတ်တိုင်း every point အမှတ်တိုင်းအတွက်သူကပမာဏလဲတူမယ်လာရပဲလဲတူမယ် the same in magnitude and direction အဲ့လိုဖြစ်ခဲ့မယ်ဆိုရင် the electric field in that region or space ထိုနေရာတွင်ရှိနေသော electric field ကို is called a uniform electric field လို့ခေါ်မယ်လို့ပြောပါတယ်အဲ့ဒါဆိုရင် uniform electric field တခုကိုပုံဘယ်လိုဆွဲမလဲဒါလေးကိုဆက်စဉ်းစားရအောင်ပါရှေ့မှာသင်ခဲ့ပါတယ် electric field ကိုမျက်လုံးနဲ့မမြင်ရပါဘူးမမြင်ရတဲ့အဲ့ဒီမျက်လုံးနဲ့မမြင်ရတဲ့ electric field တွေကိုဘယ်လိုဖော်ပြပါသလဲ An electric field can be represented by electric lines of force electric field တခုကို electric line of force များနဲ့ဖော်ပြတယ်ဆိုတာသင်ခဲ့ပြီးပါပြီဒါကြောင့်မို့လို့အခုဒီမှာ uniform electric field ကိုဆွဲတော့မယ်ဆိုရင် electric line of force နဲ့ဆွဲတော့မှာဖြစ်ပါတယ်နောက်တစ်ခါထပ်စဉ်းစားရမှာကရှေ့မှာသင်ခဲ့တဲ့အခါမှာ line of force တွေစိတ်တဲ့နေရာသည် electric field ပမာဏများတယ် line of force တွေကျဲတဲ့နေရာသည် electric field ရဲ့ပမာဏနည်းတယ်လို့သင်ခဲ့ပါတယ်အဲ့ဒါဆိုရင်ပမာဏတူညီဖို့အတွက်ဒီ line of force တွေသည်စိတ်လိုက်ကျဲလိုက်ဖြစ်နေလို့မရပါဘူးသူတို့သည်အစိတ်အကျဲတူညီရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ uniform electric field လေးတစ်ခုကိုပုံဆွဲမယ်ဆိုရင် electric line of force များနဲ့ဆွဲပါမယ်သို့တော့၎င်း electric line of force များသည် direction တူပြီးတော့အစိတ်အကျဲတူညီနေတဲ့မြင်းကြောင်းများနဲ့ဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မို့လို့ a uniform electric field can be represented by uniformly spaced parallel line of same length the arrow indicates the directions of the electric field uniform electric field တခုကို can be represented ဖော်ပြနိုင်ပါတယ်။ဘာနဲ့ဖော်ပြမှာလဲ uniformly spaced parallel line of same length အစိတ်အကျဲတူညီတဲ့ space uniform ဖြစ်တဲ့ parallel lines of same length ပြိုင်နေတဲ့အတူရှည်တူတဲ့မြင်းကြောင်းများနဲ့ဖော်ပြပါမယ်။အဲ့ဒီမှာပါတဲ့ arrows မြားတွေဟာဘယ်သူကိုဖော်ပြတယ်ဆိုရင် indicates the directions of the electric field ရဲ့ direction ကိုဖော်ပြတယ်လို့ပြောတာပါအခုဒါလေးဟာ uniform electric field တခုရဲ့ပုံမှာကြည့်ရင်ဒါတွေဟာ parallel line of same length အတူရှည်တူညီတဲ့အပြိုင်မြင်းများဖြစ်ပါတယ်ပြိုင်ရုံနဲ့မပြီးပါဘူးတစ်ကြောင်းနဲ့ကြားမှာရှိတဲ့အကွာအဝေးက equally space အစိတ်ကျဲလဲညီရမှာဖြစ်ပါတယ်ဒီပုံမှာပါတဲ့မြားတွေဟာ electric field ရဲ့ direction ကိုဖော်ပြတာဖြစ်ပါတယ်အခုဒီပုံမှာကြည့်ရင်ဒီမြားလေးတွေဟာဘယ်ဘက်မှညာဘက်လို့ from left to right ပြောတာဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာရှိတဲ့ electric field ကလည်းပဲ direction သည်ဘယ်မှညာသို့မျှအတိုင်းပဲဖြစ်တယ်လို့ပြောတာဖြစ်ပါတယ်ဒါလေးဟာ uniform electric field နဲ့ပတ်သက်တဲ့အဓိပ္ပာယ်သတ်မှတ်ချက်ပြီးရင် uniform electric field တစ်ခုကိုပုံနဲ့ဘယ်လိုဖော်ပြနိုင်သလဲပြီးရင်သူ့ရဲ့ပုံလေးဆွဲတာပုံဆွဲရင်သတိထားပါမြင်းကြောင်းများသည်အတူရှည်တူရမယ်ပြိုင်နေရမယ်အစိတ်အကျဲတူရမြားတို့သည်လည်းတစ်ဖက်တည်းပဲပြဒီမှာရှိတာကအတူရှည်တူတယ်ပြိုင်နေနော်အစိတ်အကျဲလည်းညီတယ်အပေါ်ဆုံးကအတွက်မြားကဘယ်ဘက်ပြပြီးတော့နောက်တစ်ခုကျညာဘက်သွားပြလို့မရဘူးအဲ့လိုပြလိုက်ရင်သူက same direction ဆိုတဲ့အချက်နဲ့မကိုက်ညီတော့ uniform မဖြစ်တော့အဲ့တော့မြားတွေကလည်းတစ်ဖက်တည်းကိုပြနေရမှာဖြစ်ပါတယ်အဲ့တော့ဒီတိုင်းဆွဲရမှာဖြစ်ပါတယ်အဲ့ဒါပြီးတော့နောက်တစ်ခုကတော့ parallel chart plates လို့ခေါ်တဲ့ဒါ connector အပြားနှစ်ခုပါတစ်ခုနဲ့တစ်ခုပြိုင်နေပါတယ်သူတို့မှာ chart လျှပ်စစ်ဆောင်ပါအဲ့တော့သူတို့မှာရှိနေတဲ့လျှပ်စစ်ကဘယ်လိုရှိရမလဲဆိုရင်တပြားကအပေါင်း positive ဆိုရင်တပြားက negative opposite charge ဖြစ်ရမယ်ပြီးရင်တစ်ခါက plus q ဆိုရင်နောက်တစ်ခါက minus q ပမာဏချင်းနဲ့တူမယ် opposite charge ဖြစ်မယ်ဆိုရင်အပြားနှစ်ပြားစီ connector ပြားနှစ်ပြားစီအခုလိုပြိုင်နေမယ်ဆိုရင်ဒီအပြားတွေရဲ့အတွင်းထဲမှာဖြစ်ပေါ်လာသော electric field ကိုစဉ်းစားပါမယ်ဒီအပြားတွေအတွင်းထဲမှာဖြစ်ပေါ်လာတဲ့ electric field ကိုစဉ်းစားမယ်ဆိုရင်ပုံဆွဲဖို့အတွက် line of force များသုံးပါမယ်
အဲ့တော့ဟုတ်ပြီအဲ့တော့ line of force တွေကိုသုံးတဲ့အခါမှာ line of force များသည် leads from the positive charge and enters into the negative charge ရှေ့မှာသင်ခဲ့တဲ့အချက်ကိုသုံးပါမယ်အဲ့လိုသုံးတဲ့အခါမှာဒီအပြားတွေမှာရှိနေတဲ့အပေါင်းလျက်စစ်အနှုတ်လျက်စစ်တွေကတကယ်တမ်းကတော့မျက်နှာပြင်မှာရှိမှာပါသို့တော်လည်း test ကအတွင်းထဲမှာဆွဲထားလို့ test အတိုင်းပဲဆွဲပါသူတို့ဒီမျက်နှာပြင်ဒီဒါကြီးက plate ပြားကြီးဖြစ်တဲ့ကြောင့်သူ့ရဲ့ curvature ဒီပြင်းကြီးပဲဖြစ်ပါတယ် uniform ဖြစ်နေပါအဲ့ဒီအချိန်မှာသူတို့ဒီ equally space ဖြစ်နေပါလိမ့်မယ်အဲ့ဒီအချိန်မှာ line of force ဆွဲတဲ့အခါမှာအပေါင်းကနေအနှုတ်ကိုသွားမှာဖြစ်တဲ့အတွက်ကြောင့် line of force ကဆွဲလိုက်ပါအခုမြင်ရတဲ့အတိုင်းပါပဲတွေ့မြင်ရတဲ့ line of force များဒီ number 1အတိုးရှိတူပါတယ် number 2ပြိုင်ပါတယ် number 3အစိတ်အကျဲညီးနေပါအဲ့ဒီအတွက်ကြောင့်မို့လို့သူကဒီအပြားနှစ်ခုကြားမှာဖြစ်ပေါ်နေသော electric field ဒီ uniform electric field ဖြစ်ပါတယ်သို့တော့အပြားရဲ့အစွန်းနေအပေါ်ဆုံးအောက်စွန်းတောင်စွန်းနေရှိပါတောင်စွန်းနေနေရာကျတော့ကွေးသွားတော့ကြအဲ့ဒီနေရာတွေမှာလျှက်စစ်ရဲ့ဖြန့်ဝေပုံ charge distribution ကအခုဒီပုံမှာပြလိုက်ပုံပဲနဲ့ကွေးတဲ့နေရာမှာလျှက်စစ်များနည်းနည်းပိုများမှာဖြစ်ပါအဲ့လိုပိုများတဲ့ကြောင့်အဲ့ဒီနေရာမှာ line of force ကအစိတ်ကြီးမတူတော့ပါဘူးဒါကြောင့်မလို့အစွန်းနေမှာတော့ uniform မဖြစ်ဘူးသို့တော့အတွင်းထဲမှာတော့သူက uniform electric field ဖြစ်တယ်လို့ပြောတာဖြစ်ပါတယ်ဒါကြောင့်မလို့ except for the fields near the ends of the plates အပြားများဤအစွန်းများအနီးကလွဲ၍ the electric field between two parallel charged plates ရစစ်ဆောင်တဲ့အပြားနှစ်ခုရဲ့အတွင်းထဲမှာရှိနေသော electric field is a uniform electric field လို့ပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ non uniform electric field တွေအကြောင်းကိုပြောပါအဲ့ non uniform ဆိုတာမတူတာကိုပြောတာပါဘာမတူတာလဲစက်ကွင်းထဲမှာရှိတဲ့အမှတ်တစ်ခုနဲ့တစ်ခုမှာပမာဏမတူတော့၎င်းလားရမတူရင်တော့၎င်းမတူဘဲနဲ့ပြောင်းလဲနေမယ် varies ဖြစ်နေမယ်ဆိုရင်တော့ထိုစက်ကွင်းမျိုးကို non uniform electric field လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့ if in a certain region of space the electric field intensity varies from point to point ဒီမှာ varies from point to point ပြောင်းလဲနေတယ်လို့ပြောတာပါပြောင်းလဲတာကနှစ်မျိုးပြောင်းလဲလို့ရပါသူကပမာဏပြောင်းလဲရင်လည်းပဲဒါ varies ပါတမန်နဲ့ပမာဏမတူရင်လည်းပဲဒါမတူတော့ဘူးဆိုရင်မို့ပမာဏတူးနေတော့လည်းပဲ direction မတူဘူးဆိုရင်ဒါ varies from point to point နဲ့ပြောတာဖြစ်ပါတယ်အဲ့ဒီလိုတမန်နဲ့ electric field intensity ဟာမတူညီခဲ့ဘူးဆိုရင် the electric field in that region of space is called a non-uniform electric field ထိုနေရာမှာဖြစ်ပေါ်နေသော electric field ကို non-uniform electric field ဟုခေါ်ဆိုမှာဖြစ်ပါတယ်အခု non-uniform electric field တစ်ခုကောင်းလို့ပေါ်ပြမယ်ဆိုရင်နံပါတ်1ကသူတို့ကအစိတ်ကျဲမညီရဘူးအစိတ်ကျဲမညီရင်တော့မပြိုင်တဲ့မြင်းချောင်းတွေကဘယ်တော့မှအစိတ်ကျဲညီမှာမဟုတ်ဘူးအဲ့တော့မပြိုင်ဘူးဆိုမှတော့ direction ကလည်းတူမှာလည်းမဟုတ်တော့အဲ့ဒါဆိုလို့ရှိရင်ဒီ non-uniform electric field ကိုပေါ်ပြတဲ့မြင်းချောင်းတွေက line of force တွေကသူက parallel မဟုတ်ဘူးလို့ပြောလိုက်တယ်နဲ့တပြိုင်တည်းထဲစိတ်တဲ့နေရာပါမယ်ကျဲတဲ့နေရာပါ magnitude မတူတော့ဘူးအဲ့တော့မပြိုင်ဘူးဆိုမှတော့ direction လည်းမတူတော့ပမာဏလည်းမတူတော့အဲ့ဒါဆိုရင်သူက varies from point to point ဖြစ်သွားဒါကြောင့်မလို့ in a non-uniform electric field the electric line of force are not parallel line of force မပြိုင်ဘူးလို့ပြောတာဖြစ်ပါတယ်အခုဒီမှာ non-uniform electric field ကိုဆွဲတော့မယ်ဆိုရင်ရှေ့မှာတော့ကဒီပြက်စစ်တွေဘေးမှာဖြစ်ပေါ်နေတဲ့ line of force ဆိုပြီးမှပြက်စစ်တွေဘေးမှာဖြစ်နေတဲ့ electric field ဆွဲတဲ့ပုံ9ပုံရှိခဲ့ပါတယ် positive negative point charge အတွက်2ပုံပါနောက် positive sphere negative sphere အတွက်နောက်2ပုံ4ပုံရှိပါပြီအဲ့ဒါပြီးရင်ဘာရှိသေးလဲအပေါင်းနှစ်ခုအတွက်ပုံအနှုတ်နှစ်ခုအတွက်ပုံအပေါင်းတစ်ခုအနှုတ်အတွက်ပုံဆိုပြီးတော့ရှေ့မှာပုံ9ပုံဆွဲခဲ့ရပါအဲ့ဒီပုံတွေသွားကြည့်ပါဘယ်ပုံမှ line of force များစီမပြိုင်ပါဘူးဒါကြောင့်မလို့ non uniform electric field တစ်ခုရဲ့ပုံကိုဆွဲပါဆိုရင်အဲ့ဒီပုံ9ပုံတွေကဘယ်ပုံဆွဲအမှန်တယ်ဖြစ်ပါလေသို့တော်လည်းပဲဒီပုံ9ပုံထဲမှာဆွဲလို့အလွယ်ကူဆုံးပုံကိုဆွဲရတာကပိုးအဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်အလွယ်ကူဆုံးပုံဖြစ်တဲ့ positively charged sphere တစ်ခုရဲ့ဘေးမှာဖြစ်နေတဲ့ electric field ပုံကိုဆွဲပါမယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါကအပေါင်းလျက်စစ်ပါဒါကြောင့် line of force များသည် leads from the positive charge ဆိုတဲ့အတိုင်းအပြင်ဘက်ကိုထွက်မှာဖြစ်ပါတယ်ဒီပုံလေးပါအဲ့တော့ဒီပုံလေးကဒါ non uniform electric field တစ်ခုရဲ့ပုံပဲဖြစ်ပါတယ်
ဒီပုံမှာသွားကြည့်ရင်ပုံမှာမြင်ရတဲ့ electric line of force များသည် not parallel မပြိုင်ပါဘူးဒါမျိုးကိုဘာလို့ခေါ်တာလဲဆိုရင် non uniform electric field လို့ခေါ်တာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒါကြောင့်မလို့ in a non uniform electric field the electric line of force are not parallel non uniform electric field တခုတွင်သူ့ကိုပုံဆွဲတဲ့အခါမှာ line of force များသည်ပြိုင်လို့မရဘူးလို့ပြောတာဖြစ်ပါတယ်ဒါ non uniform electric field ရဲ့ပုံဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးလို့ရှိရင်အဲ့တော့ဒီ uniform electric field နဲ့ non uniform electric field နဲ့သူတို့ကိုရေးဆွဲဖော်ပြတဲ့ပုံတွေမှာ line of force တွေမတူတာရှိပါတယ်ဘာမတူဘူးလဲဆိုလို့ရှိရင်ရှေ့တုန်းက in a uniform electric field the electric line of force are equally spaced parallel line of the same length uniform မှာ electric field မှာကတော့ line of force တွေဒီအစိတ်ကျဲတူညီတဲ့ပြိုင်နေတဲ့အတူရှည်တူသောမြင်းကြောင်းများဖြစ်ကြပါတယ် in a non uniform electric field non uniform electric field မှာတော့ the electric line of force are not parallel electric line of force တွေဒီပြိုင်ရင်မရှိပါဘူးမပြိုင်ညဘူးလို့ပြောတာဖြစ်ပါတယ်ဒီချက်ကလေးကိုသင်ရိုးစာအုပ်က exercise အနေနဲ့မေးလာအောင်မှာဖြစ်ပါတယ်အဲ့တော့ uniform electric field နဲ့ non uniform electric field ကိုဖော်ပြသော line of force များ၏မတူညီသောအချက်ကိုပြောပါဆိုရင်အခုပြောတဲ့အချက်ကလေးကိုဖြေဆိုပေးရမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့သူတို့ ਨੇ ပတ်သက်တဲ့ textbook မှာပါတဲ့သင်ရိုးစာအုပ်မှာပါတဲ့ exercise တွေကိုရှင်းပြပေးမှာဖြစ်ပါတယ်ပထမဦးဆုံး exercise ကတော့ exercise number 16ပဲဖြစ်ပါတယ်သူက choose the correct answer from the following အောက်ဖော်ပြပါတော့မှမှန်ကန်သောဖြေလေးတစ်ခုကိုရွေးပါလို့မေးတာဖြစ်ပါတယ်သူကဘာတွေကိုဖော်ပြပေးထားတယ်လဲဆိုရင် 1 million electron is spaced on a solid copper sphere they began electron အလုံးပေါင်းတစ်သန်းကို solid copper sphere ကျင်းနီနဲ့လှုပ်ထားတဲ့သတ္တုစက်လုံးတစ်ခုပေါ်ထားလိုက်မယ်ဆိုလို့ရှိရင် is placed on ထားလိုက်မယ်ဆိုရင် they began ထို electron များသည် number A uniformly distributed in the sphere interior ဒီသတ္တုစက်လုံးကြီးကျင်းနီစက်လုံးကြီးရဲ့အတွင်းထဲမှာညီညာညာပြန့်နှံ့သွားမယ်လို့ပြောတာဖြစ်ပါတယ်အတွင်းထဲမှာ interior လို့ပြောတာပါနံပါတ် B ကတော့ concentrated at the center of the sphere ထည့်လိုက်တဲ့ electron တွေအားလုံးဟာဒီစက်လုံးကြီးရဲ့အလယ်ဘဖို့မှာစုပြီးတော့ concentrate စုပြီးရှိနေကြမယ်လို့ပြောတာဖြစ်ပါတယ်နံပါတ် C ကတော့ uniformly distributed on the sphere surface ကျင်းနီစက်လုံးကြီးရဲ့မျက်နှာပြင်ပေါ်မှာသမစွာညီညာစွာ uniformly distributed ပြန့်နှံ့နေကြမယ်လို့ပြောတာပါနံပါတ် D ကတော့ concentrated at the bottom of the sphere ထည့်တဲ့ electron တွေအားလုံးဟာဒီစက်လုံးကြီးရဲ့အောက်ခြေ bottom of the sphere အဲ့ဒီမှာသွားစုမယ်လို့ပြောတာပါအဲ့တော့ရေကန်နဲ့ရေခွက်ထဲခဲထည့်လိုက်ပလုံပလုံပလုံဆိုခဲလေးတွေအောက်မှာသွားစုလို့အဲ့လိုစုမယ်လို့သူကပြောတာဖြစ်ပါတယ်ဟုတ်ပြီတော့ဒီ၄မျိုးတည်းကဘာဖြစ်နိုင်တယ်လဲလို့မေးတာဘာဖြစ်နိုင်တယ်လဲကိုဘယ်လိုစဉ်းစားမလဲကျောင်းသားတို့ဘာကိုသင်ကြားခဲ့ဘူးပါသလဲကျောင်းသားတို့မှာဘာ knowledge ရှိပါသလဲပြန်စဉ်းစားပါမယ်ကျောင်းသားတွေသင်ခဲ့တာကတော့ conductor တွေမှာလျှက်စစ်ဖြန့်ဝေပုံသင်ခဲ့ဘူးပါတယ် conductor တကယ်ကိုလျှက်စစ်တွေထည့်လိုက်လို့ရှိရင် sphere conductor တွေကိုထည့်ရင်လျှက်စစ်တွေဘယ်လိုဖြစ်တယ်လဲဆိုတဲ့အချက်သင်ခဲ့ဘူးပါတယ်သူကိုပြန်စဉ်းစားကြည့်ရအောင်ပါ for a sphere conductor charge is uniformly spread out over the outer surface ဒါဟာအကြောင်းသားတွေသင်ကြားထားတဲ့အချက်ပဲဖြစ်ပါတယ်ဒီချက်ကလေးကိုမေးခွန်းကဘယ်လိုပြောင်းလိုက်တာလဲဒါလေးကိုစဉ်းစားကြည့်ပါမယ်ဒီမှာ sphere conductor လို့သင်ထားတာပါသို့တော့မေးခွန်းကဘယ်လိုပြောလိုက်ပါသလဲ copper sphere လို့ပြောလိုက်ပါတယ်အဲ့တော့ copper ဒီသတ္တုပါ conductor ပါ copper sphere ဒီ sphere conductor နဲ့အတူတူပဲဖြစ်ပါတယ်သူ့ကိုဆိုလိုတာပါအဲ့ဒါပြီးရင်နောက်တစ်ခုက charge လျှက်စစ်များလို့ပြောပါတယ်မေးခွန်းမှာတော့ charge လို့မပြောဘဲနဲ့ electrons electron အလုံးတစ်သန်းလို့ပြောလိုက်အဲ့တော့ electron တွေကလျှက်စစ်ဆောင်းပါသလားဆောင်းတယ် electron တွေကအနှုတ်လျှက်စစ်ဆောင်းပမာဏအပြင်ပြောရင် -1.6 into 10 to the power -90 coulomb ဒါကိုသိပြီးသားအဲ့တော့ဒီမှာ charge လို့မပြောဘဲနဲ့ဒီ exercise မှာကြာသူက electron လို့သွားပြောလိုက်တာဖြစ်ပါတယ်အဲ့တော့ exercise ထဲမှာပါတဲ့ copper sphere သည်သင်ကြားခဲ့ပြီးတော့
sphere conductor ပါ exercise ထဲမှာပါတဲ့ electron များသည် charge များပဲဖြစ်ပါတယ်အဲ့ဒါဆိုရင်အဲ့ဒီကောင်တွေကဘယ်ကိုပြန့်နှံ့သွားမလဲသင်ထားတာက uniformly spread out over the outer surface လို့ပြောတာပါဒါကြောင့်မို့လို့ဒီ ABCD ထဲမှာမျက်နှာပြင်ပေါ်မှာညီညီညာညာပြန့်နှံ့သွားတယ်ဆိုတာကိုလိုက်ရှာပါမယ် number C uniformly distributed on the sphere surface ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပု္ပ္ပစာနံပါတ်16အတွက် correct answer ကိုရွေးချယ်မယ်ဆိုရင်ဘယ်သူကမှန်ပါတယ်လဲဆို number C uniformly distributed on the sphere surface ကမှန်မှာဖြစ်ပါတယ်ဒီမေးခွန်းကိုစာမွဲမှာလှည့်မယ်ဆိုရင် copper sphere အစား silver sphere ပြောင်းလဲပဲ conductor ပဲဖြစ်ပါတယ် electron လို့မပြောဘဲနဲ့ negative charge လို့ပြော positive charge လို့ပဲပြော proton လို့ပဲပြောကြိုက်တာပြောဒါတွေအားလုံးက charge တွေပဲဖြစ်ပါတယ်အဲ့တော့ဘယ်လိုပဲပြောင်းလဲသည်ဖြစ်စေသူသည်အဓိကစဉ်းစားရမှာကစောစောအချက်ဖြစ်တဲ့ for a sphere conductor charge is uniformly spread out over the outer surface သူနဲ့ကိုက်ညီတဲ့အဖြေကိုရွေးရမှာဖြစ်ပါတယ်ဒါလေးကပု္ပ္ပစာနံပါတ်16အတွက်အဖြေပဲဖြစ်ပါတယ်သူပြီးရင်တော့နောက်တစ်ပုဒ်ဒီအပိုင်းနဲ့သက်ဆိုင်တဲ့ပုဒ်က exercise number 30ဖြစ်ပါတယ် exercise number 30မှာ number A မေးခွန်းလေးက what is meant by a uniform electric field uniform electric field ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုမေးတာဖြစ်ပါတယ်ဒါကြောင့် number A ကိုဖြေမယ်ဆိုရင် A uniform electric field ကျောင်းသားများသိထားတဲ့ definition ရအောင်ကြက်ထားပြီးတော့ဖြေရုံပါပဲအဓိပ္ပာယ်တော့နားလည်အောင်လုပ်ရမှာပါ if in a certain region of space the electric field intensity at every point is the same in magnitude and direction the electric field in that region of space is called a uniform electric field if အကယ်၍သင်္လင်းမြင်ထဲမှာရှိတဲ့နေရာတစ်နေရာမှာနေတစ်နေမှာ electric field intensity ကအမှတ်တိုင်းအတွက်ပမာဏလည်းတူမယ်လာရလည်းတူမယ်ဆိုလျင်ထိုနေရာတွင်ဖြစ်ပေါ်နေသော electric field ကို uniform electric field ခေါ်ဆိုသည်လို့ပြောတာဖြစ်ပါတယ်ပြီးရင်နံပါတ် B ပါနံပါတ် B က what is the difference between the electric line of force which represents a non-uniform electric field and those which represent a uniform electric field what is the difference မတူတဲ့ချက်ကဘာလဲလို့မေးတာပါဘယ်မှာမတူတာလဲဆို line of force တွေမတူတာပါ line of force တွေမတူတာကိုမေးတာဖြစ်ပါတယ် between the electric line of force ဘယ် electric line of force တွေလဲလို့ပြောရင်တော့ which represent a non-uniform electric field and those which represent a uniform electric field uniform electric field တစ်ခုနဲ့ non-uniform electric field တို့ကိုပေါ်ပြထားသော electric line of force များဘာမတူသလဲလို့မေးတာဖြစ်ပါတယ်ဒါကြောင့်နံပါတ် B အတွက်အဖြေဒါကစောစောလေးကမှပြောခဲ့ပါတယ်အခု uniform electric field တစ်ခုရဲ့ပုံဆွဲကြည့်လိုက်ပါမယ်ဒီပုံမှာမြင်ရတာက uniform electric field ရဲ့ electric line of force ပါဘယ်လိုမြင်ပါသလဲမြင်တာတွေဟာအတိုးရှည်တူတဲ့အစိတ်ကျဲညီတဲ့ parallel line တွေလို့မြင်တာဖြစ်ပါတယ်ဒါကြောင့်မလို့မြင်တဲ့အတိုင်းပဲရေးမှာဖြစ်ပါတယ် in a uniform electric field the electric line of force are equally spaced parallel lines of the same length နောက်တစ်ခုကဒီနံပါတ် B အတွက် non uniform electric field ပါဒါစောစောပုံကိုပြန်ဆွဲတာဖြစ်ပါတယ် non uniform electric field ဒီမှာ line of force တွေကိုဘယ်လိုမြင်ပါသလဲဒီ line of force တွေဟာတစ်ခုနဲ့တစ်ခုမပြိုင်ကြပါဘူးဒါကြောင့်မို့လို့ in ပုံမှာပြောတဲ့အတိုင်း non uniform electric field မြင်ရတဲ့ကောင်းတွေ the electric line of force သူတို့ဘာဖြစ်ကြသလဲမပြိုင်ဘူး are not parallel ဒါကြောင့်သူ့ရဲ့ဖြေသည် in a non uniform electric field the electric line of force are not parallel လို့ဖြေဆိုလိုက်ရင်ပြီးသွားပြီဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင် exercise number 30ပြီးသွားပါပြီနောက်တစ်ပုဒ်အနေနဲ့ exercise number 31ပါအဲ့တော့ဒီ exercise 31က explain why the electric field intensity is 0 everywhere inside the charge conductor လျှက်စစ်ဆောင်တဲ့လျှက်ကူးပစ္စည်းတစ်ခုရဲ့အတွင်းထဲ inside အဲ့ဒီမှာအတွင်းထဲမှာနေရာတိုင်းမှာဘာဖြစ်လို့ electric field intensity က3ဖြစ်ပါတယ်လို့မေးတာပါဒါလည်းစောစောလေးကမှရှင်းပြခဲ့တဲ့ကိစ္စပဲဖြစ်ပါတယ်အဲ့တော့သူနဲ့ပတ်သက်လို့ပြောမယ်ဆိုရင် the electric field is 0 everywhere inside a conducting object လျှက်ကူးပစ္စည်းတစ်ခုရဲ့အတွင်းထဲ inside everywhere နေရာတိုင်းမှာ
Yes, it's a queen as on your pibadi. Dorava. Absolute pidale, the electric fields due to the individual charges on the surface of the charge conductor. Conductor, many more machines, individual charges, yes, the takuzi ma, piponi though, electric field, yes, it's a queen ya, the Kuriamu Babu. Yes, the Amia Ishiva, the Takuzia, yes, the Kupi, Sagwen the Kupi method, yes, it's Seguzo, Sagwen Segupimaba, the electric fields, yes, it's Segwemialo Gorava. I the Kuria Buni, yes, it's Segwini ha, all cancel out inside the conductor. Conductor Drema, the coup, G. Bet what it read Jamulo, Dua, a Drenema, Donia Pidelu Pira Pibare, or Dali be notable pit. It's a side number, don't that knit. Exercise 32 gives two reasons why a lightning conductor is made of copper rather than iron. Hobby, lightning conductor made of copper rather than iron. Then a domain, perhaps you Jenny would don't have it. Give two reasons a jump that nature be value. But some happens in the so you know, copper like conductor. Iron conductor. Coba Zigi, Iron Zichu. Popular Zigi, Coba, don't have the so the checo, a jump that in the chip shiva. Cobaga, Iron SI, number the checker, you are here Googling for count. They are Googling comma, would you delay the karma? A portinaga senare, yes, it is the Conadaidrema, Loreku, see same you may either with Yawa. The jump there Googling commo, Lore. Not the modularly desinaga. It is fixed on the outer surface of the wall. Near here, Pirma, Tade, pure. Near Bima Tade, so into a Yazu Dango, Kaya, Moyo, so were Nebu and Chow. Arija Yazu and Kaya, so Yazu Dango, Kanai, Pushi the Gonga, Copa Pit. The young two dona, the Chenachego, his who beama, Tibare, the young two year PV. Lightning conductor is made of copper rather than iron because Modularima than a Sartini don't you adima, a bedjang so number 10. The electrical conductivity of copper is greater than that of iron. Jenny Google electrical conductivity is greater than that of iron. Then yet Google and number 9. Whether resistance of copper is larger than that of iron. Yadu dango kanaye shimuma leve, Jeniga, then boy mialo pibare. Daliha is like number 32 year a period pibare. Arabi the chapter lima, the leshama, the nedre, the long yanatama pibare. Alume, Jama, Chana Javazi.